ဒီကျွန်တော်ပြောမယ့်အကြောင်းအရာတော့ Parker Area မှာရှိတဲ့လုပ်ကွန်ပျူတာနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်ပါတယ် Regulation ရဲ့ Requirement အရစူပါဆယ် Chapter 12 Regulation အနေနဲ့ရကျွန်တော် Parker Area မှာ Domain Instrument ဆိုပြီးတော့မတင်မနေရတရားနဲ့လုပ်ကွန်ပျူတာနဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်လုပ်ကွန်ပျူတာနဲ့ပတ်သက်ပြီးတော့ Point to Point ရှိပါတယ် Parker Area 150 meter နဲ့အထက် Parker Area နဲ့150 meter ပေါင်းစုပ်ပြီးတော့ Line ပေးတာအဲ့ဒီတော့အဲ့ဒီလုပ်ကွန်ပျူတာနဲ့ပတ်သက်ပြီးတော့ဒီပြောင်းမယ့်အပိုင်းကအကြမ်းမင်းပေါ်တော့၃ပိုင်းပိုင်းလိုက်ပါတယ်ပထမပိုင်းကတော့လုပ်ကွန်ပျူတာရဲ့သဘောတော်ပါသူတို့လို့သုံးမလဲသူတို့နဲ့ပတ်သက်တဲ့ရှုပ်စိတ်သူတို့နဲ့ပထမဆုံးတော့ introduction သဘောလေးကျွန်တော်ပြောပါမှာဖြစ်ပါတယ်ဒုတိယပိုင်းမှာတော့လက်တွေ့ market area မှာတော့ domain နဲ့ခါကြတော့ domain sequence ကိုလို့ subscribe မလဲလက်တွေ့ရမှာ domain sequence လေးဆက်ပြမှာဖြစ်ပါတယ်တတိယပိုင်းကတော့ dresser လေးလုပ်တဲ့အချိန်မှာ market area လေးဒီ dresser လေးနဲ့ပတ်သက်ပြီးတော့เนาะဒီလုပ်ကွန်ပျူတာကိုသုံးတဲ့အဲ့ဒီအကြောင်းအရာလေးတော့ဆက်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ market area ရဲ့လုပ်ကွန်ပျူတာလေးစာပေါ်တယ်။အဲ့တော့ကျွန်တော်တို့လုပ်ကွန်ပျူတာနဲ့ပတ်သက်တဲ့ software တွေတော့ဥစားပြီးတော့ပြောပြမှာဖြစ်ပါတယ်။အဲ့တော့ဒီလုပ်ကွန်ပျူတာ software တွေဒီတမောတစ်စီးနဲ့တစ်စီးမတူဘဲနဲ့နည်းနည်းလေးတွေပြောလေးတွေရှိပါတယ်။ဒါအားလုံးကကျွန်တော်တို့ငါအခုဖြစ်နေတမောတစ်စီးတွေတော့စာပြီးတော့ပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဘက်ချမ်းမှာ compartment ဆိုပြီးတော့ cloud တွေတော့နော်အဲ့တော့ကျွန်တော်တို့ဒီဘက်မှာ cargo တွေအခုချင်းစီပေါ့။ဟုတ်ကဲ့လို့ကာဗိုဘူရီနဲ့ပတ်သက်တဲ့အချက်တွေပြီးရောတက်နိုင်တဲ့ပတ်သက်တဲ့အချက်တွေဒီလိုမှကျွန်တော်အဲ့ဒါလေးကိုညာစီပြီးတော့ပြထားပါတယ်။သဆိုင်ရာကန်ရရဲ့ဒီပေါ့ကျွန်တော်တို့ဆွဲသွားတဲ့ class တွေမှာကျွန်တော်ဝါယောင်းနဲ့ပြထားတဲ့ web page တွေရှိပါတယ်။အဲ့ဒီဝါယောင်းနဲ့ပြထားတဲ့ web page မှာကျွန်တော်ကသဆိုင်ရာမွေးတီးကိုဖြည့်လို့ဖြစ်ပါတယ်။အဲ့တော့ဒီချက်လေးကျွန်တော်တို့သတိထားမယ့်အချက်ကတော့ကျွန်တော်တို့ဘက်မှာသူက capacity ဆိုပြီးတော့ compartment ရဲ့ area မှာ capacity ဆိုတဲ့ property ပြီးတော့ပါတယ် capacity ဆိုတဲ့ property ရဲ့မှာသူ cargo ဘူးတွေတက်နေမှာတော့ဆက်မယ်ပမာဏ volume ကိုကျူပြီးတော့ပြီးတော့ပါတယ်အဲ့ဒါကျွန်တော်တို့ဒီထည့်တဲ့အခါမှာတော့ဆက်မဆက်ဆက်မဆက်တော့ကြည့်ရတော့ပါတွေ့ရပါတယ်